Namo Tathā Bhagavato Arahato Sammāsambuddhassa. Namo Tathā Bhagavato Arahato Sammāsambuddhassa. Namo Tathā Bhagavato Arahato Sammāsambuddhassa. Parmi sevaye tiyo giri sabe tiri ma le yi sa lo na be ju me ku yin ku ya lo le pyan pi lo phat ji bo no la ku cha na la li ne pyan tet ji ne mi mi tabo paw la ba no la parmi sakhan la tase de tase bwa tu de myan ma la a thu phin sai pai san ya ကိုကျင့်ပြားဝင်စီမြန်မာလာလို့ပြောတာနော်အဲ့လိုလုပ်တဲ့ဟာကိုပြန်ပြီးတော့အချင်းချုပ်ပြန်ကြည့်တာလို့ရှိရင်ဘဝမှာယုတ်ဝတ္ထုကိုတဲ့အတုံးဆောင်ပစ္စည်းတွေကိုစိတ်ပိုင်းလို့ခေါ်တယ်အသိဉာဏ်ကိုကျင့်တရားတွေကိုနိဉ္ဇအနိဉ္ဇဆုံးအစမှာပရဝါရီယာကိုဖို့ကိုပဲကြည့်တယ်ဟုတ်တယ်မလား ကိုယ့်ဘုကိုကြည့်တယ်ကိုယ့်အတွက်ကိုယ်အတွက်တည်းကကိုလိုချင်စရာဆိုတဲ့လောဘတဏ္ဏပေါ့နော်ပြီးရင်ကိုရတဲ့ခါတော့ဟိုငါသာနဲ့အတာဆုံးဆိုတဲ့မာနအဲနောက်ကြတော့ဘလောက်ကလို့ငါသဘောကျတာဖြစ်နိုင်တယ်ဒီတိဒီသုံးခုကိုလည်းကျင်လဲနေတဲ့အစ်မကြီးအဲ့လိုနေနဲ့ဘလောက်တဏ္ဏလောဘတွေရှိနေနေဘလောက်မာနတွေပေါ်ဝင်ဖြစ်နေနေ เออบะโลเวงามงาโลอเทมะอยู่มาพี่นะโลเราอะโลตุยยะดาจิเวซะตีลาอะอุจูยะงาอะตวยมางาไตถาดาจิเนโลบะพี่บูซึ่งเนาะงาซะเนี่ยอยู่วาระกูไม่ใส่แท้มาจ้อแค่ไหนเนี่ยนะงาอะตวยปาออนลี่นี่ไอ้ถาโหเผาะไล่ได้ งานจอกให้มันเนี่ยบางทีอ่ะงาโหลเว้ตัดสิทธิ์อาจารย์จีเนี่ยโลกอยู่ด้วยอ่ะไอ้อยู่ด้วยอ่ะเอออะไรโลกอยู่ด้วยเนี่ยคือเรางานเนี่ยตัดสิทธิ์ตัวโหลเนี่ยตัดสิทธิ์คือคุณศาสนาสิทธิ์นี้โหอาชีพการเนี่ยกรรมอาจารย์เนี่ยอยู่ด้วยเลยครับเนี่ยงานจอกตัวตัวเนี่ยจอกชาเลยงานโหลจริงๆตัวเนี่ยโหลจริงมั้ยสุดเนี่ย ကိုကျင်းစာစိတ်ဆိုမေတ္တာလေးကိုအကြောင်းပြုပြီးတော့လာသူ့မှာလိုအပ်လို့ဒုက္ခရောက်ပြီးဥညရိုင်းမဲ့တဲ့ကရုဏာတို့เนาะအဲလိုအပ်တာနေပြည့်စုံလို့ချမ်းမြမ်းသာသာဖြစ်နေဝမ်းမြောက်တယ်မုဒိတာတရားအောင်ပြတရားနော်လက်လီရှုနိုင်လေပါတော့ဥပေက္ခာအောင်းနိုင်ပါတော့ဗောနဲ့မေတ္တာရဲ့ကရုဏာရဲ့မုဒိတာရဲ့ဥပေက္ခာ เออจีอาเปจีสิทธิ์นี้ปေါ်လာတာဟာဒီလူလောကကြီးအတွက်အလုံးကိုမြင့်မြတ်ပေါ်လာပြီဒီစိတ်လေးကိုဒီစိတ်ဓာတ်လေးကိုမြမစရိယာမြမစရိယာကအရှင်လတ်လန်မြမပြီးရောက်သွားပြီမြမရဲ့သာမာရဆိုတော့တရားနဲ့တရားကြည့်မေတ္တာစိတ်ပါတယ်တကယ်ဒေါသစိတ်လုံးလုံးကိုမရှိဘူးအဲတူချွတ်တဲ့ချက်တွေကဲ့ရေကိုရှုံချဖို့ဖြစ်တယ်ကိုမရှိဘူး အဲကူကြီးဖြစ်စေဖို့လေကုနာစိတ်ပဲရှိအဲတူချမ်းသာနေတဲ့သူ့ကိုမနာလိုဝန်တို့ပြစ်စေတာမရှိဘူးဘာမြောက်တယ်မုရိဒါပဲဖြစ်တယ်အဲတူမှာချွေးကြပြစ်တယ်တွေ့နေလေဘယ်လိုမှသူ့အပြစ်ကိုမရှိဘူးအပြစ်ကိုလစ်လို့ရှိရင်ဥပိ္ခာစိတ်ပဲဖြစ်တယ်အဲ့လိုဖြစ်လို့ဒီလူတွေဟာမြန်မာစင့်ကိုတစ်စက်တည်းတော့လို့ဆိုအောင်ပြောင်းနေပါနော်အဲအဲ့ဒီပြောင်းနေတဲ့နေရာမှာဦးဇင်းတို့မြင့်ရမြင့်
ဒီလိုဘူးတို့ထိခိုက်နေနိုင်တဲ့အပြောဆိုရင်းပြုလုပ်မှုတွေကိုရှောင်ကျဉ်နေပါတော့မိလာဟုတ်လားငါအတွက်သာငါပဲငါတိုက်ခံတာဒီတာပဲဆိုတာကိုရုံးထွက်ဆုံးတဲ့နိက္ခမ
ဒီနေ့ခမဖြစ်လာတယ်ပြီးရင်တူနဲ့တူဘယ်လိုဆက်ဆံရင်တူနှစ်ဖက်အစဉ်ပြေမလဲဆိုတဲ့အတ္တိတရားပညာလေးအခြေခံပြီးတော့အတ္တိဉာဏ်လေးတို့မွေးဝါလာတော့ပညာအဲ့တော့မှတူဖို့တူထောက်သူဖြစ်စေချောင်းတပြည့်စေချောင်းတွေကိုကျူးစားတော့ဝိရိယနော်အဲပညာဝိရိယပြည့်တော့ပါလိမ့်ရှင် ကျိုးရွှေရဲ့ချက်တွေကျိုးကပုံပေါ်မှာပြုလာလို့ရှင်လည်းပဲအရင်တော့ကတော့သူကအတွက်စံတာလာတယ်သူကအစွဲနဲ့ထွေးကအစွဲနဲ့ပဲအဲသူကဂျုံနဲ့ခိုက်ရူရှိတဲ့ပုံပါလေဂျုံနဲ့မြန်ဖတ်မယ်သူလိုတုတ်ပြန်မှုနေမရှိတော့ပဲနဲ့သူရဲ့ကိုယ့်ပေါ်မှာစိုးရတဲ့အပြုကိုကိုယ်ကပဲခံတာသိခံတယ်ဟမ်ခံဒီပေါ့နော်ဒီဟာဝင်ခံဒီ ပြီးရင်ဒီတို့တို့ကျိုးရှိစီရေးဆိုတယ်မှန်ကန်မှုပေါ့အလေးနဲ့ထားတာပါတစ္ဆာ။တမန်ကံကိုအလေးနဲ့ပြောတော့ဗျာနော်တစ္ဆာ။အနတ္တိကနေကမပညာဝိရိယကံဒီတစ္ဆာ။ပြီးရင်ဘာပဲဖြစ်ဖြစ်တို့ကျိုးရှိရတို့ဆောင်းချပူညီမပဲဆုံးဖြတ်ချက်အဓိကံလည်းခိုင်းလာတယ်နော်။အစအနေကရှိတယ်ဗျာနော်။အဓိကကတော့ဒရဝါအားလုံးကကျမ်းပါ။ ချမ်းသာကြစီဘာဝိနည်းချမ်းသာမှာကိုချမ်းသာတယ်ဘာဝိနည်းမချမ်းသာရင်ကိုလည်းမချမ်းသာဘူးကိုဒီမှာလူဆယောက်ကြီးတယ်ဒီလူကလည်းကြတယ်ကိုယောက်ကိုဆက်ရတယ်ဆိုကျန်တဲ့ကိုယောက်ကလည်းတယောက်ဖြစ်နေရခြင်းကကျန်တဲ့ကိုယောက်ကိုဆဲမယ်ဆိုဘယ်သူမှအန်တယ်မကင်းတော့အဲ့တော့တယောက်မဆောင်စီးခြင်းတော့ကာလို့ပြစီတာနော်ကိုမဆောင်စီးခြင်းလောကကြီးသူများကြီးကြီးခဲ့တာကိုဘာလဲကိုလည်းကြီးခဲ့တာလေ ဒါရှင်းစုံမဲ့မေတ္တာကိမဲ့ပါရင်ခွေးတကောင်ကိုဘယ်နဲ့ကြီးပေါ့ကြီးကိုယ်ကိုတွေ့တဲ့အောင်နေမှာမဟုတ်လို့ကိုကသူ့ပေါ့မေတ္တာမဲ့ပါသူကလည်းမေတ္တာမဲ့တာလေအလိုရိုက်ဆိုင်တဲ့ခွေးတွေကတကယ်ကြီးကျွေးပါများတယ်သူကကိုယ့်ကိုခင်တော့ကိုကသူ့ကိုခင်တော့သူကလည်းကိုယ့်ကိုခင်လာတာလေဟန်ရယ်မပြုတ်တဲ့ပြီးကိုယ့်ပေါ်အန်ရယ်ပြုတ်မဲ့ဆန်းစပ်ပြီးအဲ့တော့ဒီခိုင်မ
ဝိပါကဝတ်လို့ဘာလို့ခေါ်လဲဝိပါကဝတ်
ကိုပြစားတဲ့အကုသို့အာနေရောစွာကျုံရတဲ့စီရတဲ့ခါလေးအဲ့ဒါတွေကိုကင်းကျင်ရင်ဘုရားနဲ့ပြေတယ်ကျင့်ဖို့တခုနဲ့ပြေရတယ်မှန်ပြရလားကျင့်ဖို့လူတွေပြေတယ်ညီလေးချင်းမေတ္တာပို့တဲ့ကျင့်ဖို့တဏ္ဍာကုန်ပြေတဲ့ကျင့်ဖို့မနေဘူးလေအကျင့်ရတယ်ဒီညီးရစွာမြားဖို့မလို့မြဲဖို့ညီးရမြားဖို့မလို့အကျင့်ရင်များနေတာဥစ္စာမန္တေမြတ်ပဲနာက မရယာနာမရယာနာနဲ့အခုတောင်ကျုံဘုရားကျင်းပါတယ်ကပိုင်းသလားရှိပါစစ်ပြီးစားတော့ကပိုင်းရောမှာအရဟံဥစဉ်ဆန်ဆက်အရဟံဥစဉ်ပတိရစီအဲ့ဒါတော့မစိုးရင်ဆရာကြီးကမစင်းချင်းကလွတ်ချင်ဒီဝတ်ကိုစောက်ကြည့်ပါဘာလို့လဲအရဟံတခုပဲရှိခဲ့တယ်အရဟံတခုတည်းဘလောက်တောင်ဒီစိတ်နဲ့လဲအရင်တော့ဆိုရင်ဆရာကြီးကသူ့ကိုပြုလို့အမတ်တမန်တင်မရိုက်လို့ရှိအမေနဲ့ဟောတယ်အခုနောက် အရဟံကိုရွေးပါတယ်သူထိလန့်အောင်လုပ်လိုက်အရဟံပဲဟောတယ်အဲ့တော့ကြည့်ပြအကြည့်ချုပ်ဝင်နေတာလေအော်ဆင်ကြီးပြတ်တာလေးပါပါအဲ့ဒီအိန္ဒိယပြန်နေတဲ့ဇက်ပိုင်တွေတည်းကသူ့ကိုစောင့်ရှောက်ဖို့အခက်အဲ့ဒါသူများတွေမိသားစုတွေတရားတော်အိမ်ပြေးပြီးစစ်ပြီးကြတယ်သူကမပြေဘူးစက်ထက်ပါပဲအဲ့တော့ပါအဖော်ကောင်းရှိတယ်ဒါကဘုရားဘုရားအဖော်ရှိတယ်အရဟံပဲ အဲ့ဒါမရိယာပြောပါမယ်အကြောင်းကြီးတရားတွေစောင့်ပြီးသုံးကြတယ်ဒီစက်ကြီးဘုံကြတယ်အဲ့ဒါပြန်သွားတဲ့အိန္ဒိယမျိုးသားတွေကနောက်ပြီးတော့ဆုံးတော့သူတို့ပဲစောင့်ကြတဲ့စက်ကြီးကောင်းပြီးကြည့်တယ်ဒီဒုနဲ့ထိုက်လို့ပဲကျန်လာလို့ဆိုတော့သူတို့လည်းဟိုမှာအလုပ်ကစီမီပြီးပြီဆိုပြီးတော့ဆွေမျိုးကြီးပြီးခင်ရတဲ့ထိုက်တဲ့ဒီစက်ကြီးကိုပြန်လို့ယူဖို့ပြေးလိုက်တယ်အဲ့ဒါစက်ကြီးကိုအရ
ဒါပဲမှာဖြစ်နေတာနာမိုက်ဆရာမတော်ဆူလေးဘာလို့ခန္ဓာကိုမကယ်နိုင်လေခန္ဓာကိုတကယ်မကယ်နိုင်နေဘူး
ဒါမဲ့တော်တော်လေးကိုမေတ္တာကရုဏာဝိရိယဥပေက္ခာနဲ့အပြင်လောကကြီးမှာ
ကျင့်တယ်လားလေခါမှာပါပြီလားဘုရားကိုကျင့်တရားစင်ကြလားသူ့ကိုထိခိုက်နေတာဒီမာရီကိုအပြောအပြင်နဲ့ရှောင်တယ်အလုပ်အပြင်နဲ့ရှောင်နေတော့ဘာတွေဖြစ်လာလဲကိုကျင့်တရားတွေစင်ကြလားကိုကျင့်တရားစင်ကြလားဘယ်လိုတရားတော်ရာဆိုတိလဝိတ္တုတိဖြစ်သွားတယ်မှန်ပြီတော့ကိုကျင့်တရားကစင်ကြတယ်အယုအဆအရကမထူသေးဘူး စောစောနေရတော့မာရီကိုမြင်တာကိုယ်တကယ်တော့မာရီကိုမြင်တော့ငါလိုလဲမြင်တော့သူလိုလဲမြင်တော့ငါကြားလိုလဲမြင်တော့မိမလိုလဲမြင်တဲ့ရလောကသတ်မှတ်ခြင်းပဲဓမ္မအနေနဲ့ဒါကတကယ်အမှန်တကယ်ပေါ့အဲ့ဒါပါဇက်ကပြောတဲ့အတိုင်းကငါဆိုတာနဲ့တကယ်ကိုရှိတယ်သူဆိုတာနဲ့တကယ်ကိုရှိတယ်ဆိုပြီးမဟုတ်ပါဘူးအဲ့ဒါအတွေ့အမြင်ကပါတယ်အဲ့ဒါအတွေ့အမြင်မှန်တဲ့ဒိဋ္ဌိမစင်တာပဲအတွေ့အမြင